လူချင်းမင်းတို့မင်္ဂလာပါ Tech Pantha မှာကြိုဆိုပါရစေဒီကနေ့ကျွန်တော်ပြောသွားပြီးမှကတော့ Instagram ရဲ့ Pro Setting အကြောင်းကို A to Z ပြောသွားပြီးမှဖြစ်ပါတယ်ဒီ Instagram Pro မှာတော့ Advanced Feature တွေတော်တော်ကောင်းတဲ့ Feature တွေပေးထားပါတယ်ဒီ Pro မှာကျတော့ဘယ်သူရဲ့ပုံပဲဖြစ်ဖြစ် download လုပ်နိုင်တယ်Reel တွေလည်း download လုပ်နိုင် video တွေကိုလည်း download လုပ်နိုင်တယ်ပေါ်ဆုံးမှာလည်း dark mode ဆိုပြီးမှ option ပေးထားပါတယ်ဒီ video ကိုပြီးအောင်ကြည့်ပါဒါမှ advanced feature တွေအကြောင်းသိရမှာဖြစ်ပါတယ်လူချင်းမင်းတို့ဒီ feature အကြောင်းတွေတွားကြည့်ရအောင် channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးပါ video ကို like and share လုပ်ဖို့လည်းမမေ့ပါနဲ့ကဲဆက်သွားရအောင်လူချင်းမင်းတို့ဒီမှာကြည့်ပါကျွန်တော်ဒီဖုန်းကကျွန်တော်ဖုန်းပါဒီမှာကျွန်တော် Instagram Pro ကို install လုပ်ထားပါတယ်ဒါကိုဖွင့်မယ်ဆိုရင်ဒီမှာ password ကျွန်တော်ထည့်ထားပြီးသားဖြစ်တယ်ဒီမှာ password တောင်းပါတယ်ဒီမှာ password ထည့်မှာပဲကိုယ်ကဝင်လို့ရတော့မှာဖြစ်ပါတယ်ဒီမှာ password မထည့်မချင်းတော့ဖွင့်လို့မရပါဘူးကဲကျွန်တော် password ထည့်လိုက်မယ်ကဲဒီမှာမြင်ရပါပြီနော် password ထည့်လိုက်တာနဲ့ကျွန်တော်ရဲ့ Instagram ကိုမြင်နေရပါပြီဒီ home screen မှာပဲ setting တွေအများကြီးကျွန်တော်တို့တွေ့မြင်ရမှာဖြစ်ပါတယ်ဒီအပေါ်ဆုံးမှာပဲကျွန်တော်တို့ dark mode option ကိုပေးထားပါတယ်ဒီ dark mode option ကိုကျွန်တော်တို့နှိပ်လိုက်တာနဲ့ဒီမှာအနည်းအောင် dark mode option ဖြစ်သွားပါတယ်ကျွန်တော် light mode ပဲထားပါမယ်ပြီးရင်ဒီမှာ messenger ရဲ့ option လည်းဒီမှာတွေ့မြင်ရတာဖြစ်ပါတယ်ပြီးရင်ဒီမှာ plus ဆိုတဲ့ button တစ်ခုရှိပါတယ်ဒါကိုတစ်ချက်နှိပ်မယ်ဆိုရင်post တွေပါတယ်ဒီဟာနဲ့လုပ်လို့ရပါတယ်ဘာမှမဆို upload လုပ်နိုင်ပါတယ် video upload လုပ်နိုင်တယ် reel upload လုပ်နိုင်တယ်ပုံ upload လုပ်နိုင်ပါတယ် reel video ရဲ့အောက်မှာလာမယ်ဆိုရင်ဒီမှာကြည့်လိုက်ပါဒီမှာ download button လည်းပေးထားတယ် save button လည်းပေးထားပါတယ်ဒီမှာတော့တော်တော်စုံတဲ့ feature တွေပေးထားပါတယ်ရိုးရိုး Instagram မှာဆိုရင်တော့ဒါတွေမမြင်ရပါဘူးကြည့်ပြီးရင်ကျွန်တော်တို့ဒီ profile option ကိုတစ်ချက်နှိပ်လိုက်ပါမယ် profile မှာတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီ profile option ကဖွင့်သွားပါတယ်ပြီးရင်ကျွန်တော်တို့ဒီအပေါ်ဆုံးကိုလာပြီးဒီမှာ line 3ခုရှိပါတယ်ဒီ line 3ခုကိုတစ်ချက်နှိပ်မယ်ဒီမှာနှိပ်လိုက်တာနဲ့ဒီအောက်မှာကြည့်မယ်ဆိုရင်ဒီမှာ Instagram Pro Setting ဆိုပြီးမှပြထားတာရှိပါတယ်ဒါက advanced setting ပေးတာဖြစ်ပါတယ် Instagram Pro ကနဲ့ပြီးရင်တော့ရိုးရိုး setting ရှိပါတယ်ဒါကလည်း Instagram မှာတွေ့မြင်ရမှာဖြစ်ပါတယ်Insta Pro ဆိုတဲ့ဟာကိုတစ်ချက် click လုပ်လိုက်မယ်ဆိုရင်ဒါမျိုး option တွေတွေ့ရမှာဖြစ်ပါတယ်။ကဲကျွန်တော်တို့သူရဲ့ setting တွေကိုတွားလုပ်ကြည့်မယ်။ဒီအပေါ်ဆုံးမှာ Insta Pro setting ဆိုပြီးမှပေးထားပါတယ်။အပြင်ဒီဟာနည်းနည်းအောက်မှာလာပါဒီမှာ chat screen ဆိုပြီးမှပေါ်လာလိမ့်မယ်။ chat screen ကိုတစ်ချက်နှိပ်မယ်ဆိုရင်ဒီမှာ chat background set image wallpaper ဆိုပြီးမှရှိပါတယ်။ဒီ chat background မှာကျွန်တော်တို့ဓာတ်ပုံတွေပါတယ်ထည့်လို့ရပါတယ်။နောက်ပြီးအောက်မှာလည်းပေးထားပါတယ်။အောက်မှာကျတော့ကျွန်တော်တို့ wallpaper setting လည်းရှိတယ် color တွေပါတယ်ပြောင်းချင်လည်းရတယ်နော်။ကျွန်တော်တို့ရဲ့ keyboard ထဲမှာဒါလေးကို on off လုပ်ပေးရမှာဖြစ်ပါတယ်။ပြီးရင် back နဲ့ထွက်လိုက်မယ်။ပြီးရင်ဒီအောက်မှာလည်း privacy ဆိုတာ option တစ်ခုထပ်ရှိသေးပါတယ်။ဒါကတော့တကယ်ကို advanced privacy ဖြစ်ပါတယ်။ဒီ privacy ကြောင့်ဒီ Instagram ကိုဘယ်သူမှ hack လုပ်လို့မရပါဘူးဒီ privacy ကျွန်တော်တို့ထည့်ထားမယ်ဆိုရင် secure ဖြစ်ပါတယ်ပြီးရင် privacy ကိုတစ်ချက်နှိပ်လိုက်မယ်ဒီမှာမြင်တွေ့ရမှာပါသူရဲ့ setting 5ခုရှိပါတယ်ဒီမှာ hide view story ဒီ setting ကို enable လုပ်ထားမယ်ဆိုရင်တခြားတစ်ဖက်ကလူကကျွန်တော်တို့ဒီသူရဲ့ story ကြည့်တယ်ဆိုတာကိုသူသိမှာမဟုတ်ဘူးဘယ်သူကြည့်လဲဆိုတာတစ်ဖက်ကလူကသိမှာမဟုတ်ဘူးဒီဒုတိယတစ်ခုကျတော့ don't mark message as read ဒါကတော့ကျွန်တော်တို့ message ပို့လိုက်တယ်ဆိုရင်တစ်ဖက်တစ်ယောက်ကဒီမှာလဲတခြားတစ်ယောက်ကကြည့်ပြီးဆိုတာပေါ်တတ်ပါတယ်เนาะဒီ message ကိုကြည့်ပြီးမကြည့်ဘူးဆိုပြီးမှမသိစေချင်ဘူးဆိုရင်ကိုကြည့်လဲသူ့စီမှာ scene ဆိုတာမပေါ်စေချင်ဘူးဆိုရင်ဒါကို on လုပ်ပေးရမှာဖြစ်ပါတယ်ဒီ number 4ကတော့ကျွန်တော်တို့ဒီ typing လုပ်တဲ့ချင်း status တွေပေါ်တယ်အဲ့ဒါကို hide လုပ်ချင်မပေါ်စေချင်ဘူးဆိုရင်ဒါကိုလည်းပိတ်ထားလို့ရပါတယ် disable analytics ဆိုတာကျွန်တော်တို့ရဲ့ analytics ကိုဒီဟာနဲ့လည်းကျွန်တော်တို့ပိတ်ထားနိုင်ပါတယ်ဒါကတော့ privacy 5ခု setting ဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ back ကိုပြန်သွားမယ် ပ
ပြင်နောက်တစ်ခု setting ကလည်း enhancement ဒါကိုတစ်ချက်နှိပ်လိုက်တာနဲ့ဒီမှာမြင်တွေ့ရမှာဖြစ်ပါတယ်ဒီမှာ option 6ခုပေးထားပါတယ်ဒီမှာဓာတ်ပုံ quality reel quality video quality live လွှင့်တဲ့အချိန် quality story full screen အကုန်လုံးပေးထားပါတယ်ဒါကို on လုပ်မယ်ဆိုရင်ကျွန်တော်တို့ဓာတ်ပုံတွေလည်း HD quality မှာထားနိုင်ပါတယ်ပို့ပေးနိုင်ပါတယ် reel လည်းကျွန်တော်တို့ HD quality upload လုပ်နိုင်တယ်တခြားတစ်ယောက်ကိုပို့နိုင်တယ်ပြီးရင်ဒီမှာအောက်မှာ live ပေါ့နော် live မှာလည်းကျွန်တော်တို့ HD quality နဲ့ video တွေကို live လုပ်နိုင်ပါတယ်ပြီးရင်အောက်ဆုံးကတော့ open story in full screen ကျွန်တော်တို့ရဲ့ story ကို full screen လုပ်ချင်တယ်ဆိုရင်ကိုလုပ်ချင်တဲ့ button တွေကို on လုပ်ထားလို့ရပါတယ်ဒီ feature တွေကိုလိုချင်တဲ့အားမျိုးသုံးလို့ရပါတယ်ပြီးရင် back ကိုလာပြီးမှနောက်တစ်ခုရှိပါတယ် feel and story ဆိုပြီးမှအထက်ကိုတစ်ချက်နှိပ်မယ် click လုပ်လိုက်တာနဲ့ဒီမှာလဲ option 5ခုရှိပါတယ် play feed start video play story video play story always disable ဆိုပြီးမှရှိပါတယ်ဒီအပေါ်ဆုံးတစ်ခုကတော့ကျွန်တော်တို့တကယ်လို့ Instagram ဖွင့်လိုက်မယ်ဆိုရင် video တွေ auto play ဖြစ်တာတွေဖြစ်ပါတယ်တကယ်လို့ auto play မလုပ်ချင်ဘူးကိုဖွင့်မှ play ဖြစ်ပါဆိုရင်ဒါကို on လုပ်ထားလို့ရပါတယ်ဒုတိယတစ်ခုကျတော့ကျွန်တော်တို့ video တစ်ခုကြည့်နေပြီးသွားပြီဆိုရင်နောက် video automatic play ဖြစ်ပါတယ် start ဖြစ်သွားတယ်ပေါ့နော်အဲ့ဒါကိုလည်းပိတ်ချင်တယ်ဆိုရင်ဒီမှာလာပြီးမှပိတ်လို့ရပါတယ်နံပါတ်3ကတော့ကျွန်တော်တို့ story တွေကြည့်လိုက်မယ်ဆိုရင်သူက auto play ဖြစ်သွားတာတွေဖြစ်တတ်ပါတယ်အဲ့လိုမျိုးကို click လုပ်မှ play ဖြစ်ချင်တယ်ဆိုရင်ဒါကိုလည်း on လုပ်ထားလို့ရပါတယ်ပြီးနောက်တစ်ခုကျတော့ play story always in sound ပေါ့နော်ကျွန်တော်တို့ story ကြည့်နေတယ်ဆိုရင်တစ်ခုပြီးရင်တစ်ခုဇက်တိုက်ဖွင့်စေချင်တယ်ဆိုရင်တော့ဒါလေးကို on off လုပ်ထားပါပြီးအောက်ဆုံးမှာတော့ကျွန်တော်တို့မလိုချင်တဲ့ story ကိုပြမယ်ဆိုရင်ဒီအောက်မှာသွားပြီးမှ story disable story ကိုလည်း on off လုပ်နိုင်ပါတယ်ပြီးရင် back ကိုသွားမယ်ပြီးရင်ဒီမှာ feature နောက်တစ်ခုကတော့ special feature ဒီ feature ကိုတစ်ချက်နှိပ်မယ်ဆိုလည်းဒီမှာလည်း feature တွေတော်တော်များများတွေ့မြင်ရမှာဖြစ်ပါတယ်အပေါ်ဆုံးမှာတော့ disable story ဒါတော့ဘယ်သူရဲ့ story ဖြစ်ဖြစ်ကျွန်တော်တို့ disable လုပ်လို့ရပါတယ်ပြီးရင် remove like post from feed like and post တွေကို remove လုပ်ရအောင်ပြောတာပါဒါကိုလည်း on လုပ်ထားလို့ရတယ်ပြီးရင်ဒီမှာ disable ad Instagram မှာကြော်ညာတွေတော်တော်များဝင်နေဆိုရင်ဒါကိုလည်းကြော်ညာမဝင်အောင်ပိတ်ထားလို့ရပါတယ်ပြီး remove suggested post လူချင်းမင်းတို့ကို suggested လုပ်တဲ့ post တွေပါတယ်ရှိတယ်ဆိုလည်းအဲ့ဒါကိုလည်းကျွန်တော်တို့ပိတ်ထားလို့ရတယ်ဒီ suggested post ကို enable လုပ်မယ်ဆိုရင်တော့ကျွန်တော်တို့ suggested ဖြစ်တဲ့ post တွေအကုန်လုံး remove ဖြစ်သွားမှာဖြစ်ပါတယ်နောက်တစ်ခုကျတော့ closer post of first media တကယ်လို့ကျွန်တော်တို့ post တင်တိုင်းနောက်ဆုံးတင်တဲ့ဟာကျွန်တော်တို့ရဲ့အပေါ်ဆုံးမှာဖြစ်ချင်တယ်ဆိုရင်ဒါကို on လုပ်ပေးလိုက်ရင်ကျွန်တော်တို့တင်တိုင်းကျွန်တော်တို့နောက်ဆုံး post ကအပေါ်ဆုံးမှာဖြစ်ပါတယ်ပြီးရင်ဒီမှာ remove causal post ကိုကျွန်တော်တို့အပေါ်ဆုံးရဲ့ story ကိုဖြတ်မယ် post တွေကိုဖြတ်မယ်ဆိုရင်ဒါကို on လုပ်ထားမယ်ဒီမှာ lowest photo quality reduce net use နဲတဲ့ quality ကတင်စေချင်မှုမတင်စေချင်မှုမကြည့်ချင်မှုဆိုရင်အဲ့ဒါကိုလည်း on လုပ်ထားလို့ရပါတယ်နောက်ပြီး lowest video quality renet use ပေါ့နော်ဒါကိုလည်းကျွန်တော်တို့ on off လုပ်လို့ရတယ်ပေါ့နော် video quality မကောင်းတာတွေဓာတ်ပုံ quality မကောင်းတာတွေဖြစ်တာပါနောက်ပြီး recommend friend ပေါ့နော် recommend friend တွေကို recommend လုပ်တာတွေရှိတယ်ဘာညာဆိုလည်းဒါကိုလည်း on လုပ်ထားပါနောက်ဆုံးမှာတော့ disable shopping item in search ပေါ့နော်ဟိုကျွန်တော်တို့ဈေးဝယ်ပေါ့နော် shopping တွေဘာတွေကြော်ညာတွေမဟုတ်ဘဲနဲ့ဟို item တွေ search လုပ်တဲ့ဟာတွေရှိတယ်အဲ့ဒါကိုလည်းပိတ်ဖွင့်လုပ်လို့ရတာပေါ့နော်ပြီးရင် back နဲ့ထွက်လိုက်မယ်ပြီးရင်ဒီအောက်မှာ view engager ဆိုပြီးမှရှိပါတယ် option 5ခုရှိပါတယ်ဒီမှာကျတော့ကျွန်တော်တို့ဟောပါနော် double click လိုက်ပါနော် click နှစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီမှာ like ဖြစ်သွားမယ်နောက်ပြီး zoom photo on long tab ပေါ့နော်ဒီဓာတ်ပုံတစ်ပုံကိုကျွန်တော်တို့ zoom လုပ်ပြီးကြည့်တာတို့နောက်ပြီး disable swipe to negative ပေါ့နော် disable swipe ဆိုတာတွေကိုလည်းပိတ်နိုင်တယ် download media on travel tab ပေါ့နော်ကျွန်တော် download တွေပါတယ်လုပ်ချင်တယ် download ပေး download လုပ်မယ် download option တွေပါတယ်ထည့်မယ်ဆိုရင်ဒီမှာလာပြီးမှ on off လုပ်ပေးထားပါနော် enable video fast forwarding တွေပါတယ်ပေါ့နော်အဲ့ဒါကို forward လုပ်တာတော့ပေါ့နော်
ကြော်တာတော့ဗောနော်အဲ့ဒါကိုလည်းရှိပါတယ်နော်ဒီထဲမှာကျတော့ကိုသုံးချင်တဲ့ဟာဗောနော်လူချင်းမင်းတို့ရွေးပြီးမှထားချင်တယ်ဆိုရင် on လုပ်ပါမထားချင်ဘူးဆိုရင် off လုပ်ပါဗောနော်ပိတ်ပြီးမှထားလို့ရပါတယ်ဒါကတော့လူချင်းမင်းတို့စိတ်ကြိုက်ရွေးလို့ရပါတယ်ပြီးရင် back နဲ့ထွက်မယ်ဒီမှာ app lock ဆိုတာရှိပါတယ်ဒီမှာလည်းကျွန်တော်တို့ရဲ့ဒီ app ကိုကျွန်တော်တို့ lock pin code တွေပါတွေထားလို့ရပါတယ်ကျွန်တော် lock ပြထားတာရှိတယ်ဒီဟာနဲ့ပဲလုပ်တာပါ Instagram ကိုဘယ်သူပဲဖွင့်အရင်ဆုံး lock လုပ်မယ်ဆိုရင်ဒီဟာနဲ့ထည့်လို့ရပါတယ်အပေါ်ဆုံးမှာတော့ set pin code နော် pin code မှာကျွန်တော်တို့ရဲ့ကိုယ့်ရဲ့ pin ပေါ့နော် code number လေးထည့်ပြီးမှ okay နေရမယ်နောက်တစ်ခုကျတော့ set hide chat log ပေါ့နော်ဒါကြတော့ကျွန်တော်တို့ဒီ chat log တဲ့ဟာသူများတွေမမြင်အောင်ပေါ့ဒါကိုလည်းကျွန်တော်တို့ code ထည့်ပြီးလုပ်နိုင်ပါတယ်ဒါကတော့ကျွန်တော်တို့အတွက် secure ဖြစ်တာပေါ့နော် privacy ဖြစ်တာပေါ့ဒီ log တွေပါတယ်ကျတော့ကျွန်တော်တို့ဒီ Instagram Pro မှာတော်တော်များများမြင်ရပါတယ်။ကျန်တဲ့အားလည်းလူချင်းမင်းတို့စမ်းသွားလို့ရပါတယ်။ကဲ back လာမယ်ပြီးရင်ဒီမှာနောက်ဆုံးမှာ download setting ဆိုတာရှိပါတယ်။ download setting ကိုတစ်ချက်နှိပ်ပါ။ဒီမှာလည်းကျွန်တော်တို့ option 5ခုတွေ့ရမှာဖြစ်ပါတယ်။ပေါ်ဆုံးကတော့ကျွန်တော်တို့ Instagram နဲ့ download လုပ်မယ်ဆိုရင်ကိုဘယ် folder မှာသွားစီချင်တော့ပေါ့နော်။ဘယ်နေရာထားမလို့ပေါ့နော် store ပေးရမှာဖြစ်ပါတယ်။ဒါကိုတစ်ချက်နှိပ်ပြီးကျွန်တော်တို့ထားမယ့်နေရာကိုရွေးနိုင်ပါတယ်။ပြီးရင် enable download notification ပေါ့နော်သူများတယောက်ကျွန်တော်တို့ရဲ့ဗီဒီယိုကို download လုပ်တဲ့ဘာညာဆိုရင် notification ကိုစီမှာရောက်စေချင်တယ်ဆိုရင်ဒါကို on လုပ်ထားရမှာဖြစ်ပါတယ် download on notification ဒါကို on လုပ်မယ်နောက်ပြန် chat download icon ပေါ့နော်ကျွန်တော်တို့ chat လုပ်တဲ့အချိန် icon တွေပါတွေဓာတ်ပုံတွေပါတွေ voice message တွေပါတွေဗီဒီယိုတွေပါတွေပို့လာတယ်ဆိုရင်အဲ့ဒါကိုလည်း download လုပ်နိုင်အောင်ဒီမှာလည်း on လုပ်ထားလို့ရပါတယ်နော်ကဲပြီးရင်လူချင်းမင်းတို့ကြိုက်တာလေးထားနိုင်ပါတယ်ပြီးရင် back ကိုလာမယ်ပြီးနောက်တစ်ခု setting ကတော့ miss calling news ပြီးရင်ဒီမှာ click တစ်ချက်နှိပ်ပြီးဝင်လိုက်မယ်ပြီးရင်ဒီမှာ select language for translator ဒါလေးကိုတစ်ချက်နှိပ်မယ်ဆိုရင်ကျွန်တော်တို့ရဲ့ကိုလိုချင်တဲ့ဘာသာနဲ့ကျွန်တော်တို့ဝင်ကြည့်လို့ရပါတယ်တော်တော်လေး translate လုပ်ပြီးတဲ့ feature ဒါလည်းတော်တော်လေးမိုက်ပါတယ်ဘယ် language နဲ့ဖြစ်ဖြစ်ကျွန်တော်တို့ဝင်ကြည့်လို့ရပါတယ်ပြီးတော့ဒီမှာ disable Instagram button ပေါ့နော် button တွေကို disable တွေပါလုပ်တယ်ကျွန်တော်တို့ post မှာတချို့ post တင်လိုက်တယ်ဆိုရင်အဲ့မှာ comment တွေပါမပေးချင်ဘူး button တွေပါမပေးချင်ဘူးပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ဒီမှာလာပြီးမှ hide လုပ်လို့ရပါတယ်နော် enable internet browser တွေပါ follow button show hide ပေါ့နော်လုပ်လို့ရတယ် show theme icon တွေပါ show လုပ်မလားမလုပ်ဘူးလားကိုလုပ်လို့ရတယ်နော် hide comment တွေပေါ့နော်တချို့ comment တွေပါလာပြီးတယ်ဒါ comment တွေမကြိုက်ဘူး button comment button တချို့ post တွေမှာဖြတ်လို့ရတယ် hide comment copy button ပေါ့နော်ဒါတွေအကုန်လုံးကျွန်တော်တို့ဒီထားလို့ဖွင့်ပိတ်လို့ရတယ် disable check your update တော့ပေါ့နော်ဒီ Instagram မှာ update တွေပါတွေကိုလည်းကျွန်တော်တို့on လုပ်ထားလို့ရတယ်ပိတ်ထားလို့လည်းရပါတယ်နော်ပြီးရင်နောက်တစ်ခုကတော့ကျွန်တော်တို့ backup and restore ပဲဖြစ်ပါတယ် backup and restore ကိုတစ်ချက်နှိပ်မယ်ဒီ Instagram Pro မှာကျတော့ backup ရဲ့ restore ရဲ့ option လည်းဒီထဲမှာပါပါတယ်ကျွန်တော်တို့ Instagram account ကိုကျွန်တော်တို့ backup လုပ်မယ်ဆိုရင် backup လေးကိုတစ်ချက်နှိပ်လို့ရပါတယ်နောက်မှာကျွန်တော်တို့ restore လုပ်မယ်ဆိုလည်း restore option ကိုလာနှိပ်လို့ရပါတယ်ဒါကတော့လူချင်းမင်းတို့တော်တော်သိကြမယ် option ပဲဖြစ်ပါတယ်ကဲနောက်ကို back သွားမယ်ဒါကတော့ Instagram ရဲ့ AR နဲ့ Z အထိ feature တွေဖြစ်ပါတယ်ဒါ about ဆိုတဲ့ option လည်းထပ်ပြီးမှရှိသေးပါတယ် about ဆိုတဲ့ section ကိုတစ်ချက်နှိပ်မယ်ဆိုရင်ဒီမှာဒါမျိုးပုံစံနဲ့ထွက်ပေါ်လာပါတယ် about mode ကိုကျွန်တော်တစ်ချက်နှိပ်နိုင်မယ်ဆိုရင်ဒီမှာအကုန်ပေါ်ပါတယ် version ဘယ်လောက်ဘာညာဆိုပြီးမှဒါကတော့ Instagram Pro ရဲ့ setting A to Z setting ဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီမှာ home page မှာ setting နည်းနည်းလေးထပ်ပြအောင်မယ်ကျွန်တော်ဒီမှာ reel တစ်ခုခုကို open လုပ်လိုက်မယ်ဒီမှာတွေ့လာဟို line 3 line ပေါ်လိမ့်မယ်အဲ3 line ကိုတစ်ချက်နှိပ်မယ်ဆိုရင်ဒီမှာ download ဆိုတဲ့ option ပေါ်လာလိမ့်မယ်ဒီဗီဒီယိုကိုဒီဟာနဲ့ download လုပ်လို့ရမှာပါနောက်တစ်ခုကတော့ဒီအပေါ်ဆုံးက story ကိုကြည့်မယ် story တစ်ခုခု download လုပ်ချင်တယ်ဆိုရင်အဲ story ကိုတစ်ချက်နှိပ်မယ်ဒီမှာနှိပ်လိုက်တာနဲ့ဒီမှာ asset 30ရှိပါတယ် asset 30ကိုတစ်ချက်နှိပ်မယ်ဆိုရင်ဒီမှာ download option ရှိပါတယ်ဒီ download ကိုတစ်ချက်နှိပ်မယ်ဆိုရင်ဒီ story ကကျွန်တော်တို့ download ဖြစ်သွားမှာဖြစ်ပါတယ်ပြီးရင်ဒီမှာကျွန်တော်တို့ဘယ်ပုံပဲဖြစ်ဖြစ်ဓာတ်ပုံပဲဖြစ်ဖြစ် story ပဲဖြစ်ဖြစ် video ပဲဖြစ်ဖြစ် download ဆိုတဲ့ option button လေးကပေါ်လာမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ Instagram မှာနဲ့ video photo ဘာပဲဖြစ်ဖြစ်လွယ်လွယ်ကူကူနဲ့ download လုပ်နိုင်မှာဖြစ်ပါတယ်
Instagram ရဲ့ feature တွေကတော့ဒီကနေ့ A to Z ပြောပြလိုက်တာဖြစ်ပါတယ်ဒီကနေ့ကတော့ဒီလောက်ပါပဲဗီဒီယိုကိုကြိုက်နေတဲ့ဆိုရင်တော့ like လုပ်ပေးပါ share လုပ်ပေးပါလို့ပြောဆိုချင်ပါတယ် subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ပေးပါလို့တောင်းဆိုပါရစေအားလုံးကိုကျေးဇူးတင်ပါတယ်